ရခိုင်ပြည်နယ်ဝန်ကြီးချုပ်ဖြစ်သမရဥသိန်းစင်ကခန့်အပ်တဲ့အပေါ်ရခိုင်ဒေသခံပြည်သူတွေရဲ့ကန့်ကွက်မှုတွေပေါ်ထွက်လာခြင်းမှာဇွန်လ26ရက်နေ့ကဗိုလ်ချုပ်မမောင်အောင်ဟာရခိုင်အဖွဲ့အစည်းတွေနဲ့ရန်ကုန်မှာတွေ့ဆုံခဲ့ပါတယ်သူတို့ဘာတွေဆွေးနွေးခဲ့ကြသလဲရခိုင်ပြည်နယ်တိုးတက်ခြင်းစီးပွားရေးကဏ္ဍနဲ့အတူတည်ငြိမ်အေးချမ်းဖို့လည်းလိုအပ်တာကြောင့်တိုင်းရင်းသားတွေပူးပေါင်းဖို့လိုတယ်လို့ရခိုင်ပြည်နယ်လွှတ်တော်အမတ်အဖြစ်ကြမ်းကြင်ပြီးတဲ့ဗိုလ်ချုပ်မမောင်အောင်ကပြောပါတယ်ရခိုင်တိုင်းရင်းသားတွေရဲ့အမျိုးသားအကျိုးစီးပွားကိုအဓိကတားကောက်ဖို့မှာတယ်ဒါကြောင့်မို့တမန်တော်ကြီးကတရိုက်ခိုင်းတာဖြစ်တဲ့အတွက်ကျွန်တော်က 350% မဟုတ်ဘူး 75% တုံးနိုင်တယ်ဟုတ်ကဲ့ Now plus ကိုအဲ့လိုပြောခဲ့တယ်ပြီးတော့ကိုပြောတယ်လို့ပါပဲဟိုဒါတွေကတော့အခုစကားပြောတဲ့ခါကျတော့ဒီလေးပျောက်သွားတော့ပါနော်တကယ်တော့ကိုတို့လုပ်စရာတွေကတကယ်လုပ်ကြအောင်ဒါကခုနယုံကြည်မှုတွေနားလည်မှုတွေတောင်းရမယ်ဒီနေ့ကိုကဂက်စ်လုံးကြီးကြတယ်ဟုတ်လားအဲ့တော့ဟိုရှုလေခံစားမှုတွေရှိရကိုနားလည်ပါတယ်ဘာတို့မှကိုအပြည့်မရှိဘူးတို့တော့ကိုတော့နိုင်ငံဝန်ထမ်းအနေနဲ့ကတော့အားလုံးပေါ်မှာဒါကိုရဲ့ညီကိုမောင်တော်မနော်ကိုရဲ့ကြီးရင်အပြင်မြေအကိုလိုသဘောထားပြီးကိုကတော့တတ်နေမှလုပ်သားမှာပဲနော်ဒီနေ့တိုင်းတော့စီရန်မှန်တဲ့ဟာကန်တရားကိုပြန်အကျိုးပြုမှာပါကိုကတော့တတ်နိုင်ကုန်အခုဒါစပြီးတော့မှအစီအစဉ်စတုံးပြီးနောက်လျှောက်ကိုတော့ရခိုင်ပြည်နယ်တဲ့ကိုကတကယ်ကိုဖြစ်ဖြစ်လုပ်သားမှာရခိုင်ပြည်သူတွေထင်နေသလိုပြည်နယ်အစိုးရဟာလုံပိုင်ခွင့်နဲနေတာမဟုတ်ဘူးလို့ပြောဆိုခဲ့ပြီးသမရရဲ့ဓာတ်ရိုက်စီခိုင်းမှုကြောင့်လုတ်ပိုင်ခွင့်က85ရာခိုင်နှုန်းအထက်မှာရှိပြီးဗဟိုချုပ်ကန်မှုဆိုတာထိန်းကျောင်းယုံတာဖြစ်တယ်လို့ဆိုပါရယ်အစိုးရရွေးချယ်ထားတဲ့ဝန်ထမ်းတယောက်အဖြစ်ကန့်ကွက်မှုတွေကိုအပေါင်းသဘောမြင်တယ်လို့ပြောပါရယ်ရန်ကုန်မှာရှိတဲ့ရခိုင်လူမှုအဖွဲ့အစည်းတွေနဲ့စိတ်ဝင်စားသူ30လောက်ဟာမြန်မာငြိမ်းချမ်းရေးစင်တာမှာဗိုလ်ချုပ်မမောင်အောင်နဲ့တွေ့ဆုံခဲ့ပါရယ်ရခိုင်ပြည်နယ်ဝန်ကြီးချုပ်ဘယ်သူဘယ်ဝါဖြစ်မယ်ဆိုတာထက်ရခိုင်ပြည်နယ်ကိုဘလောက်တိုးတက်အောင်လုပ်နိုင်မလဲဆိုတာကအပေါ်အရေးကြီးရမို့ဝန်ကြီးချုပ်တည့်ရဲ့လှုပ်ဆောင်ချက်ကိုစောင့်ကြည့်မယ်လို့ကိုတင်ထူးအောင်ကပြောပါဗျ။ရခိုင်ပြည်နယ်ကဘယ်သူဝန်ကြီးချုပ်ဖြစ်တယ်ဆိုတာအထက်စာရင်းပေါ့နော်။ကျွန်တော်တို့လုံးဝဒီလိုတက်တော့ကျွန်တော်တို့အတိုင်းပြည်ကိုချစ်ဆက်သွားဖို့အတားအဆီးပြည်လို့ဒီဖွဲ့စည်းပုံရှိတာကိုလည်းရဲတာကျင့်ကြကြတယ်ကျွန်တော်တို့ရခိုင်ပြည်သူတို့အကျိုးစီးပွားတော့ဘယ်လောက်ပြည့်စုံနိုင်လဲဆိုတဲ့အချက်ကတော့ကျွန်တော်တို့ကရေးပါတယ်